ထင်ရှားကြော်ကြားတိုက်ပွဲတွင်းကပုဂ္ဂိုလ်များအစီအစဉ်ကနေဒီနေ့တင်ဆက်ပေးမှာကချင်းရှိဝမ်နဲ့ရွာဆန်သွားပြီးတဲ့နောက်ချင်းမင်းဆက်ကိုတော်လန်ပုံကန်ခဲ့ပြီးချင်းမင်းဆက်နောက်ဆုံးအေဂရစ်ကိုရှင်းလင်းတုတ်တင်ခဲ့တဲ့စစ်သေးနာပတိချုပ်ရှန့်ယူအကြောင်းဖြစ်ပါတယ်။ဟန်မင်းဆက်မထူထောင်ခင်ချင်းမင်းဆက်ပြိုလဲအံ့စဲစဲကာလမှာချင်းရှိဝမ်ကိုတော်လန်ဖို့ပုံကန်သူတွေထွက်ပေါ်လာကြပါတယ်။အဲဒီလိုတော်လန်ပုံကန်သူတွေထဲမှာဟန်မင်းဆက်ကိုတီထောင်ခဲ့တဲ့လျို့ပန်းနဲ့ခစ်ပြိုင်ထင်ပေါ်ကြော်ကြားခဲ့သူကစစ်သေးနာပတိချုပ်ရှန့်ယူဖြစ်ပါတယ်။ချင်းရှိဝမ်နဲ့ရွာဆန်ပြီးနောက်ပိုင်းချင်းမင်းဆက်ကိုတော်လန်ကြသူတွေထဲမှာသူဟာဂုံတရင်ကြော်စုံးမှုအကြီးဆုံးဖြစ်ခဲ့တယ်လို့ဟန်မင်းဆက်ရဲ့ပထမဆုံးအေဂရစ်လျို့ပန်းကြောက်ရွံ့ထိတ်လန့်ခဲ့ရသူလည်းဖြစ်ပါတယ်။ရှန့်ယူကို BC 232ခုနှစ်မှာယနေ့ခေတ်ကျန်းစုပြည်နယ်စုချမ်းမြို့မှာမွေးဖွားခဲ့ပါတယ်။ချင်းရှိဝမ်တိုက်ခိုက်သိမ်းပိုက်ခဲ့တဲ့ချူပြည်တော်ရဲ့စစ်သူကြီးမျိုးရိုးကနေဆင်းသက်သူဖြစ်ပြီးအဖိုးဖြစ်သူဟာချူပြည်တော်ရဲ့စစ်သူကြီးတယောက်ဖြစ်ခဲ့ပါတယ်။ရှန့်ယူငယ်စဉ်ကဥလေးဖြစ်သူရှန့်လျံရဲ့စောင့်ရှောက်မှုအောက်မှာကြီးပြင်းခဲ့ပါတယ်။ဥလေးဖြစ်သူရှန့်လျံဟာချူပြည်တော်ပြိုကွဲသွားပြီးတဲ့နောက်ဝူးခရိုင်မှာအင်အားစုဆောင်ပြီးချင်းမင်းဆက်ကိုအချိန်ချင်းပုံကန်တိုက်ခိုက်ခဲ့သူဖြစ်ပါတယ်။ရှန့်လျံကတူဖြစ်သူရှန့်ယူကိုငယ်စဉ်ကတည်းကစာပေပညာသင်ယူခိုင်းခဲ့ပေမဲ့ရှန့်ယူကကြိုးကြိုးဆဆသင်ယူခဲ့ခြင်းမရှိခဲ့တယ်လို့နောက်ပိုင်းမှာတော့ဆက်လက်လေ့လာခြင်းမပြုတော့ဘဲရပ်နားခဲ့ပါတယ်။စာပေပညာသင်ယူလိုခြင်းမရှိတဲ့ရှန့်ယူကိုကိုကံပညာရက်တွေသင်ယူစေတဲ့အခါမှာလည်းတခဏသာသင်ယူခဲ့ပါတယ်။စစ်သင်္ကဗျူဟာလေ့လာသင်ယူစေတဲ့အခါမှာလည်းပေါ်ရံသာလေ့လာခဲ့ပါတယ်။ဒါပေမဲ့ရှန့်ယူရဲ့ပင်ကိုအားတာချက်ကခန္ဓာကိုယ်ကြီးထွားပြီးခွန်အားပလနဲ့ပြည့်စုံသူဖြစ်ပါတယ်။ BC 209ခုနှစ်မှာချင်းရှိဝမ်ရဲ့သားတော်နန်းထက်တဲ့အခါမှာတော့ချန်ဆန်းတဲ့ဝူကွန်တို့ကချင်းအင်ပါယာကိုတော်လန်ပုံကန်ခဲ့တယ်လို့ဦးလေးဖြစ်သူရှန့်လျံရဲ့ဦးဆောင်မှုနဲ့အတူရှန့်ယူကလည်းချင်းမင်းဆက်ကိုတော်လန်ခဲ့ပါတယ်။ BC 208ခုနှစ်6လပိုင်းမှာချန်ဆန်းတည်ဆုံးသွားခဲ့ပြီးချင်းမင်းဆက်တော်လန်ရေးတပ်ကိုရှန့်လျံကဦးဆောင်ခဲ့တယ်လို့ချူပြည်တော်ရဲ့တော်ဝင်မျိုးဆက်ကိုရှာဖွေပြီးဘရင်တင်မြောက်ခဲ့ပါတယ်။အဲဒီနေ့မှာပဲချင်းအင်ပါယာစစ်တပ်ရဲ့ခြုံခိုတိုက်ခိုက်မှုကိုခံခဲ့ရတဲ့ရှန့်လျံဟာတိုက်ပွဲမှာကြာဆုံးခဲ့ပါတယ်။ရှန့်လျံတည်ဆုံးသွားပြီးတဲ့နောက်ချူဘရင်ကရှန့်ယူနဲ့လျို့ပန်းတို့တပ်ဖွဲ့တွေကိုစီယုံခေါ်ယူခဲ့ပါတယ် BC 208 6လပိုင်းမှာတော့ချူဘရင်ကစုံဤဆိုသူကိုစစ်သေးနာပတိချုပ်ဖြစ်ခန့်အပ်ပြီးကြောက်ပြည်နယ်ကိုစစ်ကူဆီလွတ်ပါတယ်အဲ့လိုဆီလွတ်ခံရတဲ့စစ်သေးနာပတိချုပ်စုံဤကစစ်တိုက်မထွက်ဘဲတပ်စခန်းထဲမှာသာတောက်စားပျော်ပါနေခဲ့ပါတယ်ဒါကိုသိရှိသွားတဲ့ရှန့်ယူတယောက်ဒေါသအမျက်ထွက်သွားပြီးစစ်သေးနာပတိချုပ်စုံဤကိုတုတ်တင်ရှင်းလင်းခဲ့တယ်လို့ရန်သူနဲ့ပူပေါင်းကြံစည်နေသူဖြစ်တယ်လို့ဆွဆွဲပြစ်တင်ခဲ့ပါတယ်။အဲဒီနောက်မှာတော့ချူပြင်းကရှန့်ယူကိုစစ်သေးနာပတိချုပ်ဖြစ်ခန့်အပ်ခဲ့ပါတယ်။တရုတ်တပိုင်းမှာရှန့်ယူနာမည်ကျော်ကြားစေခဲ့တဲ့တိုက်ပွဲတစ်ခုရှိပါတယ်။အဲဒီတိုက်ပွဲကစစ်တီအင်အား9000သာရှိတဲ့ရှန့်ယူရဲ့တပ်တွေကစစ်အင်အား4000ရှိတဲ့တပ်ကိုဖြိုခွင်းအနိုင်ယူခဲ့တဲ့တိုက်ပွဲပဲဖြစ်ပါတယ်။အဲဒီတိုက်ပွဲမှာအသက်20သာရှိသေးတဲ့စစ်သေးနာပတိချုပ်ရှန့်ယူကချင်းအင်ပါယာတပ်တွေရဲ့ရိတ်ခါတွေကိုချက်တောက်တိုက်ခိုက်စီပါတယ်ချင်းအင်ပါယာတပ်ရိတ်ခါပြက်လက်ပြီးငတ်မွတ်လာတဲ့အချိန်မှာတော့သူ့ရဲ့တပ်တွေကိုရှိတဲ့အတုံးဆောင်ပစ္စည်းတွေလေတွေကိုဖျက်ဆီးခိုင်းခဲ့ပြီးရိတ်ခါကြောင့်အနည်းငယ်နဲ့စစ်ချီတိုက်ခိုက်ခဲ့ပါတယ်ရှန့်ယူရဲ့တပ်တွေဟာစစ်ရှုံးခဲ့ရင်တေလန်းသာရှိတော့တဲ့အတွက်တိုက်ပွဲမှာအနိုင်ရဖို့ပြင်းပြင်းထန်ထန်တိုက်ခိုက်ကြပါတယ်အဲ့ဒီတိုက်ပွဲမှာအင်အားအဆမတန်များပြားတဲ့ချင်းအင်ပါယာတပ်တွေကိုအနိုင်ယူနိုင်ခဲ့ပါတယ်အဲ့နောက်ချင်းအင်ပါယာနယ်မြေအများပြားကိုဆက်လက်သိမ်းပိုက်ခဲ့တဲ့ရှန့်ယူတယောက်နာမည်ကျော်ကြားတဲ့စစ်သူကြီးတယောက်ဖြစ်လာခဲ့ပါတယ်။အင်အားတောင့်တင်းလာတဲ့ရှန့်ယူတယောက်နောက်ဆုံးမှာတော့ချင်းအင်ပါယာရဲ့နမ်းမြို့တော်ရှန့်ယံကိုတိုက်ခိုက်သိမ်းပိုက်ဖို့ကြံစီပါတော့တယ်။ရှန့်ယံမြို့ကိုလျှို့ပန်းကလက်ဦးမှုရယူပြီးသိမ်းပိုက်ထားကြောင်းကြားသိတဲ့အခါမှာတော့သူနဲ့အပြိုင်ဘရင်နေရာရဖို့ကြံစီနေတဲ့လျှို့ပန်းကိုဒေါသအမျက်ထွက်ပါတော့တယ်။ရှန့်ယူရဲ့အင်အားကိုမရှင်နိုင်တဲ့လျှို့ပန်းကရှန့်ယံမျိုးကိုတင်ပိုက်ထားတာဟာရှန့်ယူအတွက်သာဖြစ်တယ်လို့လင်ညာပြောဆိုခဲ့ပါတယ်။ဒါပြင်ရှန့်ယံမျိုးပြင်ကဟုံမှန်အရက်မှာရှန့်ယူကိုသူကိုယ်တိုင်လာရောက်တောင်းပန်ပါမယ်လို့ဆိုပါတယ်။ရှန့်ယူရဲ့အကြံပေးအမှတ်ကြီးဖန်ချန်းကဟုံမှန်အရက်ကဧည့်ခံပွဲမှာလျှို့ပန်းကိုလှုပ်ကြံတက်ဖြတ်တင့်တယ်လို့အကြံပြုပြီးအစီအစဉ်လေးရေးဆွဲခဲ့ပါတယ်။အဲဒီဧည့်ခံပွဲမှာရှန့်ယူရဲ့ဝမ်ခွဲညီရှန့်ကျွမ်းကိုဓာရီအကကခိုင်းပြီးလျှို့ပန်းကိုအနီးကပ်လှုပ်ကြံဖို့စီစဉ်ခဲ့ပေမဲ့
ရှမ်းယူရဲ့မပြတ်သားမှုတွေကြောင့်နောက်ဆုံးမှာတော့လှုပ်ကြံတက်ဖြတ်မှုအစီအစဉ်မှာအောင်မြင်ခဲ့ပဲလျှို့ပန်းတယောက်လွတ်မြောက်သွားခဲ့ပါတယ်ရှမ်းယူတယောက်ရှမ်းရံမြို့ထဲဝင်ရောက်လာတဲ့နောက်မှာတော့ချင်းအင်ပါယာရဲ့နောက်ဆုံးဘုရင်ကိုကွပ်မြတ်ခဲ့တယ်လို့ရှမ်းရံမြို့ကိုလည်းမီးရှို့ဖျက်ဆီးခဲ့တာကြောင့်ပြည်သူတွေကြောက်ရွံ့ထိတ်လန့်သွားခဲ့ပါတယ်ရှမ်းယူကချူဘုရင်ကိုလှုပ်ကြံတက်ဖြတ်ခဲ့ပြီးသူ့ကိုယ်သူအနောက်ချူပြည်နယ်ရဲ့ဧကရာဇ်အဖြစ်သတ်မှတ်ခဲ့ပါတယ်အင်အားတဖြည်းဖြည်းကြီးထွားလာတဲ့လျှို့ပန်းကဟန်မင်းဆက်ကိုထူထောင်ခဲ့ပါတယ်။လှုပ်ကြံတက်ဖြတ်ခံရတဲ့ချူပရင်ရဲ့ဇာပနာကိုကျင်းပပေးခဲ့ပြီးရှမ်းယူရဲ့တစ္ဆာမရှိမှုကိုထောက်ပြပြောဆိုကမျိုးစားနေစားတွေကိုစီယုံနိုင်ခဲ့ပါတယ်။နောက်ဆုံးမှာတော့အင်အားပုံမှုကြီးထွားလာတဲ့လျှို့ပန်းတယောက်စင်အားအလုံးရင်းနဲ့ရှမ်းယူကိုတိုက်ခိုက်ပါတော့တယ်။အင်အားချင်းမမျှတဲ့အတွက်ရှမ်းယူရဲ့တက်တွေဟာတဖြည်းဖြည်းစစ်ရှုံးလာခဲ့ပါတယ်။ကိုင်းရှာအရက်မှာပိတ်ဆို့တိုက်ခိုက်ခံရစဉ်မှာလျော်ပန်းကသူ့ရဲ့တပ်သားတွေကိုချူပြည်သားတို့ရဲ့လေယူလေသိန်းအတိုင်းတုပကတချင်းဆိုစီပါတယ်။ရည်ရွယ်ချက်ကပြင်ပနဲ့အဆက်အသွယ်ပြတ်နေတဲ့ရှမ်းယူနဲ့သူ့တပ်သားတွေကိုလျော်ပန်းစစ်တပ်ထဲမှာချူပြည်သားတွေအများပြားတုံ့မှန်အဖြစ်ရောက်ရှိနေတယ်လို့ထင်မှတ်စေရန်ဖြစ်ပါတယ်။ရှမ်းယူနဲ့တပ်သားတို့လည်းချူပြည်နယ်မြေတွေလျော်ပန်းတပ်အောက်ကိုအကုန်နှီးပါရောက်နေပြီလို့မှတ်ယူသွားခဲ့ပါတယ်။ချူပြည်နယ်ရဲ့ဇာတိမန်တေးသချင်းတွေကိုကြားတဲ့ရှမ်းယူတက်တွေဟာစစ်ရှုံးနေတဲ့အတွက်စိတ်သက်ကြာဆင်းနေတယ်လို့စစ်ပွဲကြောင့်ပြင်ပန်းတဲ့ထံဇာတိရဲ့တေးသချင်းတန်တွေကြောင့်ပုံမစိတ်သက်ကြာဆင်းလာခဲ့ပြီးလက်နက်ချအညံ့ခံသူများပြားလာတဲ့အတွက်တက်အတွင်းမှာစီးလုံးမှုပြိုကွဲလာခဲ့ပါတယ်။တိုက်ပွဲမှာအရှုံးကြီးရှုံးရပြီဆိုတာကိုသိလိုက်ရတဲ့ရှမ်းယူတယောက်စစ်ရှုံးခဲ့ရင်တိမ့်ပိုက်ခံရမယ့်ချစ်စနီးကိုစိတ်မချနိုင်တယ်လို့သူကိုယ်တိုင်လည်းမတက်ရက်တဲ့အတွက်ငါဘယ်လိုလုပ်ရမလဲဆိုတဲ့ကြံပြာကိုထက်တလဲလဲရွတ်ဆိုနေခဲ့ပါတယ်။မိမလာတယောက်ဖြစ်တဲ့ရွီကြီးဟာသူ့ကိုရှမ်းယူမတက်ရမှန်းသိတာကြောင့်ရှမ်းယူရဲ့ကြံပြာတန်တဲ့အတူဓာရီအကကပြရင်ရှမ်းယူရှိမှာပဲကိုကောင်းကိုကိုတိုင်ဖြတ်လို့ကိုကိုကိုအဆုံးစီရင်သွားပါတော့တယ်။ရွီကြီးတယောက်ခင်မွန်းတယ်ကိုရန်သူတွေကြားနောက်ဆံမတင်ပဲတိုက်ခိုက်နိုင်စေဖို့ကိုကိုကိုအဆုံးစီရင်ပြီးဖြည့်ဆည်းပေးခဲ့ပါတယ်။ဒါတရုတ်သမိုင်းမှာတနာစရာကောင်းတဲ့ရှမ်းယူနဲ့ရွီကြီးတို့ရဲ့အချစ်ဇလန်းလေးပါပဲ။နောက်ဆန်တင်းစရာမရှိတော့တဲ့ရှမ်းယူဟာရန်သူတွေဝိုင်းရံထားမှုကိုထိုးဖောက်ပြီးဝူချမ်းမြစ်ကိုထွက်ပြေးလာခဲ့ပါတယ်။ဝူချမ်းမြစ်အရောက်မှာတော့သူ့ကိုကဲ့တင်ပြီးဇာတိမြေကိုပြန်ခေါ်သွားပေးသူရှိပေမဲ့တိုက်ပွဲမှာမရှုမလရှုံးနေပြီးတဲ့နောက်အသက်ဆက်မရှင်လို့တဲ့ရှမ်းယူတယောက်ဇနီးတွေပြုတ်လုခဲ့တယ်လို့ကိုကောင်းကိုကိုတိုင်ဖြတ်လို့ကိုကိုကိုအဆုံးစီရင်ခဲ့ပါတော့တယ်။တရုတ်သမိုင်းမှာရာဇဝင်တွင်ခဲ့တဲ့စစ်သူကြီးရှမ်းယူကွယ်လွန်သွားချိန်မှာတော့သူ့ရဲ့အသက်က30မြောက်သာရှိပါသေးတယ်ခင်ဗျာ။